ကျွန်တော်အဖွဲ့နာမည်ကတော့အေးရပြုမေမြို့သမီးခွင်ရအဖွဲ့ပေါ့နော်အဖွဲ့ရဲ့စီမံကိန်းနယ်မြေကတော့ကျွန်တော်တို့6ရွာပေါ့ကျွန်တော်အေးရပြုမေရဲ့ရုံးကိုတော့ရွာတစ်ကျေးအမှာပဲထားတယ်ပေါ့နော်တနင်္လာပိုင်းစီးပွားရေးတွေလှုပ်တက်လာတယ်ခုနကကိုယ့်ရဲ့ဝယ်သူကိုဘယ်လိုမျိုးဝင်စားမှုပေးရမလဲဆိုတဲ့ဒီစနစ်တွေပေါ့အဲ့ဒါရလာတယ်ကျောင်းသားတွေကိုစုံငန်းတိုင်အောင်ထားနိုင်လာတယ်ကျွန်တော်တို့အေးရပြုမေအမှုဆောင်ကော်မတီထဲမှာဆိုတခြားနယ်တွေကိုတောင်းသွားပြီးတော့သင်တန်းပေးနိုင်တယ်အဲဝစုဝကြီးတင်နှံပေးနိုင်တယ်စင်းကင်တင်နှံပေးတယ်နောက်ကတန်တန်တပန်ဒီစက်ပြာစီးတို့ခေါင်းလျှော်ရေးတို့ကွန်ကရစ်မီးဘိုးတို့ရှုံမီးဘိုးတို့အဲ့လိုမျိုးတွေပါပြန်ပြီးတော့မျှဝေပေးနိုင်တဲ့အဆင့်တွေဖြစ်လာတယ်တီးတယ်ပြီးတော့တီးတဲ့ကဘယ်လာလဲတပေါင်းလားကိုတပေါင်းလားကိုနောက်ပိုင်းကျတော့ဘယ်လိုဖြစ်လာလဲဆိုတော့အိမ်တိုင်းမှာအခက်အခဲတွေဖြစ်လာပြီဆိုရင်အမျိုးသားတွေပတ်စံမရှာတတ်တော့အဲ့ဒီအချိန်မှာအမျိုးသမီးတွေကအဖွဲ့ကနေပြီးတော့ငွေတွေထုတ်ပြီးတော့အဲ့အခက်ခဲတွေကိုဖြည့်ရှင်းပေးတယ်စီးပွားရေးတွေလုပ်တယ်အဲ့ဒီအချိန်မှာတဖြည်းဖြည်းလေးနဲ့နားလည်လာကမှဂျန်တဲ့လူတွေပါစုဖို့အဲ့ဒီမျိုးသားတွေကတိုက်တွန်းတဲ့စင်တွေပါပါလာတာအပီတီသမျိုးတော့ခံစားရတယ်တော့ကိုရီကိုနေရာပေးလာတာပေါ့နော်အဲ့လိုမျိုးတွေနောက်ပိုင်းဘာလို့ပြောကြတော့ဖွဲတဲ့လူရဲ့စိတ်မှုတွေဖြစ်တာတို့ဘာလို့ဖြစ်လာတာမျိုးသမီးစိတ်မှုတွေကအဲ့လိုမျိုးဖြစ်သွားတာပေါ့နော်အစကကျွန်တော်တို့ဆိုလို့ချင်းဒီယောက်ျားတွေမသိအောင်လို့ဒီငွေစုငွေကြေးတင်တန်းလေးကိုပေါ့နော်ခို့တက်ကြတာအစည်းဝေးသွားတာတို့ဘာတို့မိမတွေကလုံးလေလုံးတာမရှိတဲ့ဟာတို့ကသဘောမတူချင်ဘူးခုကအဲ့လိုမဟုတ်တော့ဘူးပြောရဲဆိုရဲတွေဖြစ်လာတယ်